တက်ဖွဲ့တွေရဲ့စီကံပြည်သူတက်မတော်တွေရဲ့စီကံပြည်သူတက်ဖွဲ့တွေရဲ့စီကံကုနာသတော်ရပြောတဲ့
ဒီ dot train တွေပဲပြောပြောကျင့်ကုန်တွေပဲပြောပြောခုတ်တော့ခေါင်းတာပဲပြောပြောဒီပေါ်မှာနိုင်ငံတကာစံချိန်စံညုံနဲ့အညီဒါကိုတော့အာကျင့်ဆောင်သွားဖို့လိုတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့တတိနဲ့အာကိုယ့်ဘက်ကတုတ်ပြန်နေကိုကိုယ်နိုင်ကအကျန်းဖက်မှုလုပ်ငန်းကိုမလုပ်မိဖို့အတွက်ဒါကိုလည်းတတိချဖို့လိုတယ်အကြောင်းမို့ဒီတရားနဲ့ကတော့ဒီကျွန်တော်တို့ခုတို့တက်နေတဲ့ကျွန်တော်တို့ generation Z နဲ့ဒီလူငယ်တွေအားလုံးပေါ့နော်ခဏဒီ CDN နဲ့လှုပ်ရှားမှုမှာပါဝင်ဒါဒီပေါ်မှာတက်မတော်တက်ဖွက်တစ်ခုထူထောင်ရဲဆိုတာတကယ်စီကံကချက်မြစ်တကြရှိမှုလေလို့သာမှဒါကြောင့်မို့တချို့အားဖြင့်ကိုယ့်ရဲ့ဒေါသကိုယ့်ရဲ့ခံစားချက်အရှင်တစ်ခုလည်းမကဘဲနဲ့တကယ် professional တက်မတော်ကြီးတစ်ခုဖြစ်လာအောင်ဒီနေ့အဖြစ် federal တက်မတော်ကြီးတစ်ခုဖြစ်ရအောင် federal တော်စုကြီးကိုကာကွယ်တဲ့တက်မတော်ကြီးတော့ဒီတစ်ခုဖြစ်လာအောင်လို့ကျွန်တော်တို့ရှေ့ဆက်ပြီးတော့ဒါစူးစမ်းဆောင်ရွက်ဖို့လဲလို့ဒီလောက်ပဲပြောချင်ပါတယ်